ကဲမင်္ဂလာပါမျိုးတို့ရေပြီးခဲ့တဲ့ပတ်လုံးတော့เนาะကျွန်တော်ကရန်ကွက်တွေလောက်ပဲကျွန်တော်လုပ်ပေးနိုင်ခဲ့တယ်ဩကွက်ဆိုတာဒဇက်မှမမိခဲ့ဘူးเนาะအဲ့တော့ကျွန်တော်တို့ဒီတောက်ကြနေရဆိုရင်လည်းကျွန်တော်တို့ဒီမှာကီးကိုပြန်ကြည့်မယ်ဆိုရင်3-4ဆိုပြီးတော့4ကီးညှိခဲ့တယ်ကီးထိတ်ကလည်းထိတ်မထွက်ပဲနဲ့ကီးဖြစ်နေပဲညှိခဲ့တယ်เนาะဒီ break ကတော့ကျွန်တော်ခဏခဏဖောင်းဖြစ်တော့ကျွန်တော် break ကိုတော့မကစားတော့လို့ကျွန်တော်တွတ်ထားတယ်ဒါပေမဲ့ကျွန်တော်တို့အပူးကိုခံမှန်းခဲ့ပေမဲ့အပူးကမလာဘူးဒါပေမဲ့ကျွန်တော်တို့ဒီမှာ၄ break တွေ၄ break တွေเนาะတွားတူညီတာကြီးဆင်းသွားခဲ့တယ်เนาะဟုတ်လားကဲအဲ့တော့ထားလိုက်တော့เนาะကျွန်တော်တို့အဲ့တော့အစ်တစ်ကလေးပဲတွက်မယ်ဗျเนาะအစ်တစ်ကလေးပဲတွက်မယ်အစ်တစ်ကလေးပဲတွက်မယ်ဆိုတော့ဒီတစ်ပတ်ဝမ်းကျင်းလှည့်လေးပြန်ကြလာတဲ့အတွက်ဝမ်းကျင်းတွက်နည်းတွေကိုကျွန်တော်တွက်ပါမယ်3638ကနေစအောင်ဗျเนาะဒီကဲဘက်ကလည်းမှန်တိုက်တော့မှန်နေတာပဲဝမ်းကျင်းရတော့เนาะအဲ့တော့ကျွန်တော်တို့3638ကစမယ်3638ပြီးသွားရင်9859တဲ့เนาะ9859 9859ပြီးသွားတဲ့အခါကျတော့4839ဆိုပြီးဒီလိုမျိုးကျွန်တော်တို့စဉ်းထားပါတယ်เนาะအဲ့မှာကျွန်တော်တို့ဟောဝဘရိတ်ေကိုကျွန်တော်တို့တွက်ပါမယ်တွက်မယ်ဆိုတဲ့အခါကျတော့ဒီ၈ကဲ9ရဲ့ပေါင်း3 3နဲ့3ညနဲ့ပေါင်းတော့လဲ3ပါပဲတဲ့3ရဲ့နှစ်ခက်က5 35ဆိုတော့ဝမ်းကျင်ရတဲ့ဒီအပြင်မှာကြာရမယ်တဲ့နော်ဝမ်းကျင်လှယ်လေးတွေလာပြီဟုတ်လားအဲ့တော့ကျွန်တော်တို့အဲ့အပြင်မှာကျွန်တော်တို့ဗာကြသွားတယ်ဆိုတဲ့အခါကျတော့89တဲ့မအောင်ပါဘူးဗျဟမ်39မဟုတ်လား39ဟာ sorry ဆော39ဟိုငါအပေါ်သွားကြည့်နေ39မအောင်ပါဘူးဗျာနော်35တဲ့35မှာတော့ကျွန်တော်တို့5တလုံးထိပြီးတော့အောင်ခဲ့ပါတယ်မျိုးတို့နော်5တလုံးထိပြီးတော့အောင်ခဲ့ပါတယ်နောက်ဒီပြင်ကိုတွက်ပါမယ်6893 3933ဆိုပြီးဒီလိုမျိုးထွက်ထားပါတယ်အဲ့ဒါကိုကျွန်တော်တို့တွက်မယ်ဆိုရင်ဒီ2ကဲ3ရဲ့ပေါင်းတော့5 5နဲ့3နဲ့ပေါင်းတော့8 8ရဲ့နှစ်ခက်က1 8ဆိုတော့ဝမ်းကျင်ဒီအပြင်မှာဆင်းရမယ်တဲ့အဲ့မှာကျွန်တော်တို့ဝမ်းကျင်ကိုဝမ်းကျင်အဖြစ်နဲ့တဲ့ဆင်းသွားခဲ့ပါတယ်เนาะဝမ်းကျင်ရဲ့လို့ဆိုတာကျွန်တော်ပြောဘူးရယ်เนาะဝမ်းကျင်ကိုထည့်ထိုးပါဘာဖြစ်လို့ဆိုဝမ်းကျင်ဆိုတဲ့အတိတ်ပဲလို့ကျွန်တော်ရှင်းပြပြီးသားခဏခဏလည်းထပ်မရှင်းပြတော့ဘူးเนาะအဲ့မှာ81ဆိုပြီးကျွန်တော်ထွက်သွားပါတယ်ညနေပိုင်းမှာတော့339ဆိုပြီးကျွန်တော်တို့ထွက်သွားပါတယ်ဗျเนาะအဲ့မှာတော့ကျွန်တော်တို့မအောင်ခဲ့ပါဘူးညနေပိုင်းမှာเนาะနောက်တစ်ခါကျွန်တော်တို့ထပ်တွက်ပါမယ်38 85 ဆိုပြီးဒီလိုမျိုးကျွန်တော်တို့ထွက်ထားပါတယ်ထွက်တဲ့အခါကျတော့ဒါကိုကျွန်တော်တို့တွက်မယ်ဆိုရင်4နဲ့2နဲ့ပေါင်းတော့6ပါတဲ့6နဲ့3ညနဲ့ပေါင်းတော့6ပါပဲတဲ့เนาะအဲ့တော့6ရဲ့နှစ်ခက်က969ဆိုတော့ဝမ်းကျင်ဒီအပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားလဲဆိုတဲ့အခါကျတော့16ဟော16မှာ6တလုံးထိပြီးတော့အောင်ခဲ့ပါတယ်44တဲ့44မှာတော့ကျွန်တော်တို့မအောင်ခဲ့ပါဘူးဗျเนาะအဲ့ဒါနောက်တစ်ပြင်ဆက်တက်ပါမယ်3328တဲ့33285423ဆိုပြီးအဲ့လိုမျိုးကျွန်တော်တို့ထွက်ထားပါတယ်အဲ့မှာကျွန်တော်တို့တွက်မယ်ဆိုရင်8ကဲ4ရဲ့ပေါင်းတော့2 2နဲ့3နဲ့ပေါင်းတော့5ပါတဲ့5ရဲ့နှစ်ခက်က3 53ဆိုတော့ဝမ်းကျင်ဒီပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာကြီးထွက်သွားသလဲဆိုရခါကြတော့13ဟော13မှာ3တလုံးထိသလို31မှာလည်း3တလုံးထိပြီးတော့ညနေရောမနေ့ကောအောင်ခဲ့ပါလေဗျเนาะ gain နောက်တစ်ပြင်ကိုတွက်ပါမယ်နောက်တစ်ပြင်ကဘာလဲဆိုတဲ့ခါကြတော့2166တဲ့ဒီပြင်မှာကျွန်တော်အပြက်ပြင်ရှိရယ်เนาะ9434ဆိုပြီးတော့ကျွန်တော်တို့ဒီလိုထွက်တာပါတယ်9649တဲ့အဲ့ဒါလေးကိုကျွန်တော်တို့တွက်ပါမယ်ဗျတွက်မယ်ဆိုတဲ့အခါကျတော့3ညနဲ့6နဲ့ပေါင်းတော့6ပါတဲ့9နဲ့ပေါင်းတော့5ပါတဲ့9ရဲ့နှစ်ခက်က3 53ဆိုတဲ့ဝမ်းကျင်ဒီအပြင်မှာထွက်ရမယ်တဲ့ဒါပေမဲ့ကျွန်တော်တို့ဒီအပြင်မှာထွက်မသွားဘဲနဲ့ပြတ်သွားခဲ့ပါတယ်အဲ့ဒါမှတ်မိပါရဲ့နော်ကျွန်တော်ဒီနီးတွေကခဏခဏတွက်ပြနေနီးတွေပါ4399ဆိုပြီးထွက်တဲ့အခါမှာကျွန်တော်တို့53ဟာပြတ်ခဲ့ပါတယ်ဗျနော်ကဲနောက်တစ်ပြင်ကိုတွက်ပါမယ်တေကို95
nga khon ne khon tong khon khon ne nga khon ne nga nga khon ne nga so bi dilo me chanaw twat tha ba de twat de kha ma twat da wo chanaw twat me so yin khon ya paung no le le ne nga ne paung no ko ba de ko ye na khat ka 6 ko 6 so de wan jing di pe ma twat ya me de ke pyan man da la so da a myo lo ti ni do a thu pyo ja ya ma lo ba bu no nga khon ne ma aw ma bu 26 de ho 26 ma 6 တလုံး ठी ပြီးတော့ အောင် ခဲ့ ပါတယ် အမျိုး တို့ ကဲ နောက် တစ်မျိုး တွေ့ ပါ မယ် 3395 69 ဆိုတဲ့ဝမ်းကျင်ဒီအပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ပါထွက်သွားတယ်ဆိုတဲ့ခါကျတော့13နဲ့မအောင်ပါဘူးဗျ96တဲ့96မှာတော့ကျွန်တော်6တလုံးထိပြီးအောင်ခဲ့ပါတယ်เนาะဒီ96ကကျွန်တော်တို့တင်ွက်ကလေးတွေမိပြီးတချို့ဟိုပြတ်ထားတဲ့အပြင်ရှိတယ်ဆိုပြီးတော့လိုက်မထိုးတော့တင်ွက်မှာမရလိုက်ကြတဲ့လူတွေเนาะမှတ်မှတ်သားသားအွက်ကလေးဖြစ်နေပါတယ်เนาะနောက်တစ်ခါ88 139တဲ့3933 ဆိုပြီးဒီလိုမျိုးကျွန်တော်တို့ထွက်ထားပါတယ်အဲ့ဒါကိုတွက်မယ်ဆိုရင်3ညနဲ့3နဲ့ပေါင်းတော့3 3နဲ့3ညနဲ့ပေါင်းတော့လည်း3 3ရဲ့နှစ်ခက်က5 35ဆိုတဲ့ဝမ်းကျင်ဒီအပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာကြီးထွက်သွားတယ်ဆိုတဲ့အခါကျတော့53 အဲ့မှာ53ကိုကျွန်တော်တို့53ဆိုပြီးတော့ကျွန်တော်တို့ထွက်သွားတာเนาะအမျိုးတို့တယ်လေအဲ့မှာဟို2ယောက်လား3ယောက်လားပဲเนาะဆရာပြန်ထိုးရမယ်တဲ့ဝမ်းကျင်ဝမ်းကျင်နဲ့ထိုးရမယ်လို့ထိုးလို့ပေါက်တယ်ဆိုပြီးတော့မဟုတ်လာပေးတာเนาะကဲနောက်တစ်ခါကျတော့နောက်တစ်ပြင်ဟိုအခုကျွန်တော်တင်းတင်းလာနေအတွက်တွက်ပါမယ်အဲ့တော့8 9 6 9 9 6 4 9 3 3 4 ဆိုပြီးဒီလိုမျိုးထွက်ထားပါတယ်အဲ့မှာကျွန်တော်တွက်မယ်ဆိုရင်ခွန်းနဲ့6နဲ့ပေါင်းတော့3 3နဲ့4နဲ့ပေါင်းတော့ခွန်းနဲ့ခွဲနဲ့ခက်က3ညခွန်း3ညဆိုတော့ဝမ်းကျင်ဟာတင်းလာနေအတွက်မပြတ်ဘူးဆိုရင်ထွက်ရမယ်တဲ့အဲ့တော့ကဲကျွန်တော်တို့ထိတ်ကလေးတွေကဘာရရလဲဆိုတော့ကြည့်လိုက်ကြအောင်ထိတ်ကလေးကမနေ့မငါရဲ့ထိတ်ကခွန်း3ညနေ့တဲ့ဟောခွန်း3ညနေ့တဲ့ခုနဝမ်းကျင်ကဝမ်းကျင်ကခွန်း3ညဟောအဲ့မှာတွေ့ပြီเนาะအဲ့တော့တွေ့ပြီဆိုရကတော့ကျွန်တော်ဗရိတ်တွေကခဏခဏပြန်နေလို့ကျွန်တော်ဗရိတ်ကိုတော့မပြတော့ဘူးเนาะဒီတစ်ပတ်ဗရိတ်ကိုမပြတော့ဘူးကျွန်တော်မှန်အောင်နည်းနည်းစောင့်ကြည့်နေတယ်ဗျเนาะအဲ့တော့ကျွန်တော်တို့ကောင်းပြီအဲ့ဒါဆိုရင်ကျွန်တော်တို့ဘာနဲ့လုပ်မလဲဆိုတဲ့အခါကျတော့ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်တို့ပြီးခဲ့တာမှန်တယ်เนาะအဲ့တော့မနေ့ထိတ်ဆင်းပြီးသွားရင်တဲ့เนาะမနေ့ထိတ်ဆင်းပြီးသွားရင်6 1 4 1ထိတ်ဆင်းပြီးသွားရင်တဲ့6 1 4 9ဆိုတဲ့ဗရိတ်ကတဲ့ကျွန်တော်တို့3ရက်အတွင်းမှာထွက်နိုင်ပါတယ်တဲ့ဆိုကျွန်တော်တစ်သုံးဆင်းထားတယ်เนาะအဲ့အတွက်ကိုကျွန်တော်မနေ့ပိုင်းတစ်ထိတ်ဆင်းနေတယ်နောက်တစ်ခါပြန်ကြကတော့ကျွန်တော်တို့8ခွန်8ခွန်ဆိုပြီးပြန်ကြကြထားတာကြပြီးတော့26ခွန်8ဆိုရအခွေရှိတယ်เนาะဒါတစ်ပိုင်းเนาะနောက်တစ်ခါကျတော့ break to break ဆင်းပြီးသွားရင်တဲ့2ခွန်4 9 break to break ဆိုတာဟိုဟာကျွန်တော်တို့ break to break က3ရက်တောင်ဆင်းထားတာပဲเนาะဆင်းထားတဲ့အချိန်မှာသူပေးထားတဲ့ break တွေလည်းအကုန်ပြန်ဆင်းတာပဲเนาะအဲ့တော့ကျွန်တော်တို့ကbreak to break ဆင်းထားရတဲ့အတွက်ဗားလဲလာတဲ့ဆိုတော့2649ဆိုတဲ့ break ရှိပါတယ်2649ဆိုတဲ့ break ရှိပါတယ်ဒါကတ်ယူထားတဲ့လူအကုန်သိရယ်เนาะနောက်တစ်ခါ49 break တဲ့ဟော34လို့ဆင်းတာ49 break ဆင်းပြီးသွားရင်လေ2496ဆိုတဲ့ break ဟာတဲ့ကျွန်တော်တို့ဆင်းရပါမယ်တဲ့အဲ့တော့ကောင်းပြီကျွန်တော်တို့ item မှာကျွန်တော်တို့အမှားဆုံး break ကိုကြည့်မယ်ဆိုရင်49ဆိုတဲ့ break ကမာနိုင်ဇာအကြောင်းကြီးအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကเนาะအဲ့တော့ကျွန်တော်တို့ဟိုဒီကောင်လေးတွေကိုကျွန်တော်တို့က၄ကိုဘရိတ်နဲ့ပဲကတ်မယ်ကြိုက်ချင်တဲ့ထိုးကျွန်တော်တို့နှစ်ကွက်ထဲကိုဘရိတ်နှလုံးထဲကိုပဲယူကစားလိုက်မယ်ဗျာเนาะအဲ့တော့ကျွန်တော်တို့ကခွန်ကို၄ဘရိတ်ဖြစ်အောင်ခွန်ခွန်เนาะ၃ညကို၄ဘရိတ်ဖြစ်အောင်၃ည၄နှစ်ကို၄ဘရိတ်ဖြစ်အောင်နှစ်နှစ်နောက်တစ်ခါခွန်ကို၄ဘရိတ်ဖြစ်အောင်ထည့်ပြလိုက်เนาะအဲခွန်ပြီးပါပြီအဲနောက်တစ်ခါခွန်ကို၉ဘရိတ်ဖြစ်အောင်ခွန်နှစ်ခွန်ကို၃ညကို၉ဘရိတ်ဖြစ်အောင်39 299 break ဖြစ်အောင်20ဒါပဲရတယ်เนาะအဲ့တော့အဲ့မှာကျွန်တော်တို့ကပြန်ကြည့်မယ်ဆိုရင်ဒီ20က
တပြားပဲကျွန်တော်စဉ်းစားလိုက်နော်အဲဒီမှာခုနှစ်ကတလုံးပါပြီသားဖြစ်တဲ့အတွက်ဒီကောင်မဖြတ်တော့မဖြတ်တော့ဘူးဗျာနော်အဲ့တော့ကျွန်တော်တို့ဘယ်နှစ်ကွက်လဲဆိုတော့တစ်ကွက်နှစ်ကွက်သုံးကွက်လေးကွက်၅ကွက်ရှိတယ်၅ကွက်ရှိတဲ့အခါမှာကျွန်တော်ကပို့ပြီးတော့အဲ့ဒီမှာအကြိုက်ဆုံးကိုပြောပါဆိုရင်နှစ်ခွန်ထီတော့ကနန်းကိုကျွန်တော်ပို့ကြိုက်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ပြီးခဲ့နေတဲ့နှစ်ခွန်ဆိုတဲ့တပြားဟာနော်ဟိုမှတ်မိရနော်ဗရိတ်ဟိုညနေပိုင်းဟိုဗရိတ်တူဗရိတ်ဆင်းပြီးသွားရင်နှစ်ရက်ဟိုပါနော်နောက်ရက်မှာကျွန်တော်တို့နှစ်ခွန်ဝမ်းကျင်းဆိုတာရှိတယ်ဒါပေမဲ့အဲ့ဒီနောက်ရက်မှာမထွက်ဘူးဆိုရင်နောက်တနေ့မှာပေါ့နော်ထွက်တတ်ပါတယ်တခါတလေကျတရက်ကျော်သွားတာမျိုးရှိတတ်တယ်လို့ကျွန်တော်ပြောခဲ့တဲ့အတွက်နှစ်ခွန်ဝမ်းကျင်းရလည်းရှိတာအတွက်ကျွန်တော်ခွန်ရဲ့နှစ်ကပါတော့ဒီ၃ကွက်ကိုသာလင်းကျွန်တော်ပို့ကြိုက်ပါတယ်နော်အမျိုးတို့လည်းအကြိုက်တွင်ယူပါဒါမှမဟုတ်လို့ကျွန်တော်တို့ကနှစ်ပရိတ်ပဲထိုးခြင်းနဲ့ဆိုရင်လည်းဒီမှာထည့်လို့ရတယ်ပေါ့ဗျာနော်ဟိုခွန်နှစ်ပရိတ်ထိုင်ခွန်၅ပေါ့နော်ဟို၃ညာနှစ်ပေါ့နော်နောက်တကနှစ်၃ညပေါ့နော်အဲ့လိုထည့်လို့ရပါတယ်နော်ဒါတော့ကိုပေါ့ထည့်ထိုးကြိုက်ရင်ထည့်ထိုးနော်မကြိုက်ရင်လည်းမထိုးနဲ့နော်ကျွန်တော်ဒီကနေ့ကတော့ကျွန်တော်ရဲ့ဟွာလေဒီလောက်ပဲဖြစ်ပါတယ်နော်နောက်တစ်ခုကကျွန်တော်တို့တပတ်စာတန်းဆိုတာပြက်ပါတယ်နော်ပြီးခဲ့တဲ့ဘက်ကပြက်သွားပါတယ်ကြိုက်ရင်လည်းယူပါမကြိုက်ရင်လည်းမယူပါနဲ့နော်အဲ့ဒီမှာတစ်ခါလေးပဲကျွန်တော်ယူတာကိုပြမယ်နော်အဲ့ဒါဘာလဲဆိုတဲ့အခါကျတော့ကျွန်တော်ဒီမှာတစ်ခါလေးပဲနော်ဟိုဒရနီးလေးဟွာနည်းနည်းလေးအချိန်ဟွာပြုတ်လို့၃ည၃၈ည၃နောက်တစ်ခါ53 14နောက်တစ်ခါ80ခဏခဏမေးနေကြလို့เนาะ80ဒီတစ်ပတ်စာပဲတွက်ပြလိုက်မယ်เนาะ80နောက်တစ်ခါ61 64နောက်တစ်ခါ13 34တဲ့เนาะအဲ့လိုရှိတယ်အဲ့တော့ကျွန်တော်တို့ကဘယ်ဟာကိုတွက်တယ်လဲဆိုဒီကောင်နဲ့ဒီကောင်နဲ့ပေါ့เนาะပါရတယ်ကျွန်တော်တို့တိရတယ်နော်တိရဲ့နှစ်ခက်က8 8ရဲ့ပါဝါ3 3ရဲ့နှစ်ခက်က5 8 3 5ဆိုတာအပေါ်တန်းဟုတ်ပြီနော်နောက်တစ်ခါဒီနှလုံးကိုပေါင်းဒီနှလုံးကိုပေါင်းတော့ပါရတယ်3 3 3ရဲ့ပါဝါ8 8ရဲ့နှစ်ခက်က1 1ရဲ့ပါဝါ6နော်အဲ့ဒါပါပဲဟုတ်လားနော်ကျွန်တော်တစ်ခါလေးတွက်ပြလိုက်တာဟုတ်လားအဲ့လိုတန်းယူတာပါနောက်တစ်ခါကျွန်တော်နောက်တွက်မပြတော့ပါဘူးเนาะအဲ့တော့ကျွန်တော်တို့ဒီမှာမွေးပရိတ်ကတော့ထုံးကြံနိုင်မယ်ကျွန်တော်ညို့ဟိုဟာဖရဲသမိုင်းလေးတစ်ခုတင်ပေးမယ်အဲ့ထက်မှာတွေ့အောင်ရှာရအောင်ယူပေါ့เนาะဟုတ်လားအဲ့တော့ဒီကနေ့ကတော့ကျွန်တော်ဒီလောက်ပါပဲဗျအားလုံးအဖွင့်နေမှာလှလှပါပါရကြပါစီလို့ကျွန်တော်အနေနဲ့ဆုတောင်းပေးဒီကနေ့ဗီဒီယိုဖိုင်လေးကိုဒီမှာနေမယ်အဆုံးတတ်လိုက်ပါလေဗျာအဲကျွန်တော်ဗီဒီယိုလေးနည်းနည်းနောက်ဆက်တွဲလေးပြန်ပြောခြင်းလို့ပါเนาะကျွန်တော်တို့ပြီးခဲ့ဟိုဟာမှာကျွန်တော်တို့တန်းပြက်ဟိုဟာတန်းအပြက်တယ်လို့ထင်တာမပြက်ပါဘူးเนาะကျွန်တော်ဟာဒေချာမကြည့်လိုက်ဘူးစိတ်ကနည်းနည်းနည်းတော့ပါအဲ့မှာ3ည4ဆိုနောက်ဆုံးထွက်တာเนาะဟုတ်တယ်เนาะ3ည4အဲတန်းမပြက်ပါဘူးကျွန်တော်ပြက်တယ်ထင်တာเนาะနောက်ဆုံးနေရာကျွန်တော်တို့အားလုံးအောင်ခဲ့ပါတယ်ဗျเนาะအဲကျွန်တော်ကတော့ဒေချာသတိမထားဘူးဒါဆိုရင်ကျွန်တော်လူတွေထဲမှာဒီတန်းကိုကစားနေလူတွေအောင်နိုင်သေးတဲ့လူတွေပါနိုင်သေးတာပေါ့ဗျာเนาะကဲဟုတ်ပြီအဲ့တော့ဒီလောက်ပါပဲเนาะဒါလေးကျန်သွားလို့ကျွန်တော်ဟိုမှားသွားလို့အခုမှတေချာကြည့်လိုက်တော့မဟာပါတယ်ဆိုတော့သာသတိရတာပါဗျာကဲเนาะအဲ့တော့ဒီတန်းလေးရလဲအခုဒီဘက်ထပ်ပြီးပေးထားပါတယ်เนาะအဲ့တော့ကြိုက်ချင်တဲ့ယူပေါ့ဗျာကြိုက်ချင်တဲ့ထိုးပေါ့ကဲအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ